မင်္ဂလာညချမ်းလေးပါခင်ဗျာဒီကနေ့ညမှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးဆရာလွင်ဦးဟန်ရေးသားထားတဲ့ရင်းနှစ်တီးကြဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျာနားဆင်ခံစားကြည့်ကြပါအောင်ခင်ဗျာတီရီမင်္ဂလာဘုန်းကြီးရောက်မှအုံမောင်းခေါတန်ကအဝေးစီတို့ပင်ပြန့်လွင့်လာခဲ့တယ်ရောင်နေမလာသေးတော့လဲတောင်ယာလုပ်ငန်းဝင်ဆင်းကြမဲ့သူများကတော့အာယုံမတက်ခင်ကလေးကအသင့်ဖြစ်နေကြလိမ့်ပြီနွားခလောက်တန်နွားငေါတန်များနဲ့အတူလင်းကျက်တွန်တန်များကတောရွာရဲ့အလှကိုဖော်ကျူးနေကြတယ်သမီးကိုလေးလက်ဝင်နေဘာတွေလုပ်နေရလဲစွန်းတော့ကမလို့မေးအမေကတ်မှာပေါ့သမီးရဲ့မပေါ့မပိုင်းနဲ့ထသွားထလာတိတ်မလုံးနဲ့လေရပါတယ်အမေရဲ့သမီးလုပ်နိုင်ပါတယ်သမီးစွန်းကတ်မယ်ဆိုရင်လည်းကတ်ဖះအောင်ကြော့ပြီးချောချောမောမောမီးဖွားနိုင်ပါစေ။ตาကောင်းသမီးကောင်းရန်နာဖွားမြင်ရပါလို့ဤလို့ဆုတောင်း။အင်ဂူလီမာလာတုတ်တော်ကိုလည်းမပြတ်ရွတ်။ဟုတ်ကဲ့မေ၊သမီးရွတ်ပါတယ်။မောင်ခမ်းရဘတော်လောက်ပြန်လာမယ်ပြောလဲသမီး။သမီးမမွေးခင်ပြန်ရောက်မယ်လို့တော့ပြောသွားတယ်မေ။သမီးလည်းနေစီလာစီဖြစ်နေပြီ။မောင်ခမ်းအနားမှာမရှိလဲ။အမေရှိတာပဲသမီးရဲ့။ယောက်ျားဖောင်စီမိမမီးနေဆိုတာသမီးတို့မှအစ်စ်ပဲ။ရီလန်းခရီးသွားနေရတဲ့သူဆိုတော့အန္တရာယ်များတယ်။ကိုယောက်ျားအတွက်လည်းဆူတောင်းသမီး။လင်သားဆိုတာဒုတိယဖခင်ပဲ။ဟုတ်ကဲ့အမေ။အမေဖုန်းကြောင်းဆုံးချိုက်တော့ပို့မလား။သွားမယ်သမီး။သမီးကလိုက်ခဲ့မလို့လား။မလိုက်တော့ဘူးမေ။ဖိုက်ထဲမှာနဲ့ထိုးနေတယ်။ခလေးကအငြင်းမနေဘူး။မွေးဖွားကနေဒီလိုပါပဲသမီးရဲ့။သူတို့လေးလည်းမိခင်ရဲ့ဝမ်းထဲမှာလာနေချီပြီးနေရတော့ညောင်းညာရောပေါ့။အမေစွန်ကြိုက်ပို့ရင်လည်းတန့်စင်ကိုနွားစာဆင်ဖို့လွတ်လိုက်ပါဦးအဲ့ဒီကောင်အနှိုးမထားတဲ့ကောင်အေးသမီးအမေလွတ်လိုက်မယ်သမီးလည်းအိမ်မှာဟိုလုပ်ဒီလုပ်ရှောင်းမလို့နေနေတော့အမေစွန်ကြိုက်ပို့ပြီးအမြန်ပြန်လာမှာစိတ်ပူပါနဲ့အမေရဲ့တန့်စင်ကိုအိမ်လှုပ်ဖို့မေ့နေအောင်မယ်အမေပါဦးသမီးမတ်တက်တိတ်မရနေနဲ့တွေးကြမယ်ခဏလောက်ထိုင်နေလိုက်အောင်ဟုတ်ကဲ့မေမာကြီးရောဒီနေ့လာမှတိတ်ကြလားစမ်းရီတို့ကနေ့လည်လောက်ရောက်မယ်ထင်တယ်တော်ပဲမိုင်းလာမှာကလေးအတွက်ခေါင်းစိုးအပ်ရအောင်မယ်အမလေးစမ်းရီကိုသာခေါင်းစိုးထိုးခိုင်းလို့ကတော့ဒီတသက်တောင်ပြီးပါမလားပဲသူ့မလဲအလုတ်ကခက်မြန်းများရဲ့ကလေးခေါင်းစိုးထိုးတာမြန်ပါတယ်မေသမီးမထိုးတတ်လို့ထိုးတတ်ရင်ထိုင်နေနဲ့ပြီးပါတယ်စမ်းရီကအဖေအတွက်ခေါင်းစိုးထိုးပေးမယ်ဆိုပြီးတော့ပြောခဲ့တာအဖေပဲတည်ပြီးလို့အယိုးတောင်ဆွေးတော့မယ်အခုထိတိုးမွေးမွဲရသေးဘူးအမေသမီးကတော့ပြောမနေနဲ့တော့အဖေတူတွေလေလေလုံးကထွားထွားလှုပ်တော့တလွဲသမီးပါအောင်နော်သမီးလည်းမထူးပါဘူးအေးရဲ့ဟမ်သမီးကဘာပြောမင်းလို့လဲမျက်လုံးတိတ်မကောင်းလို့အမေအင်ကြီးလေးလက်တီလေးတီးပေးပါလို့ပြောထားတာကြာပေါ့အခုဒီမတီးရသေးဘူးမဟုတ်လားဟုတ်တယ်ပြောတော့ဖြစ်အခုပဲတီးပေးတော့မလို့လို့မနေ့နေ့လည်းကအဝတ်တွေရှင်းတော့မှအဲ့ဒီအင်ကြီးလေးပြန်တွေ့တယ်ဟဲဟုတ်လားသမီးဘာမှတိတ်နိုင်မိမှမသိဘူးသမီးဆုံးကတ်မယ်ဆိုဟုတ်ကဲ့မေကတ်စရာရှိတာလည်းမြန်မြန်ကတ်အမေချက်တွေစာကျွေးလိုက်အောင်မေဟုတ်ကဲ့အိမ်ဘေးမှာကက်လျက်ရှိနေတဲ့နွားတင်ကုတ်ထဲမှာနွားနှစ်ကောင်အော်သံကြားလိုက်ရတဲ့ဖြစ်မအေးကြီးထိုင်ရမှထပြီးနွားတင်ကုတ်ထဲသို့ပရင်းပေါက်မှလှမ်းကြည့်လိုက်တယ်တန့်စင်ကလည်းမလာနိုင်သေးပါလားနွားတွေလည်းစာရောပေါ့အမေများတန့်စင်ကိုပြောဖို့မိလည်းမသိဘူးမအေးကြီးတယောက်တည်းညီးတွားကခါနောက်ကိုလက်ထောက်ရင်အိမ်အောက်သို့ဖြည်းဖြည်းချင်းဆင်းလာခဲ့တယ်အရင်ကကိုဝင်ရစ်မှလာတဲ့တိုင်ကိုယ်တိုင်ကိုကြလောက်ကန်ခဲ့တော်လဲအခုအခါမိဘွားကနေဖြစ်တော်ကြောင့်အနည်းအထိုင်ဆင်ကျင်နေရသဖြင့်နွားစာဆင်းရန်အစာကျွေးရန်အတွက်ဆွေမျိုးတော်ဆက်တဲ့မောင်နှံဝန်းခွဲတန့်စင်အားအခုညီတောင်းခဲ့ရတယ်တန့်စင်ကလူပြိုပေါ့တို့ရဲ့ထုံးစံအတိုင်းညနေတကောင်ကြောသည့်အထိလူပြိုလှဲ့ပြီးမှအိတ်တက်သဖြင့်မနက်အိယာထနောက်ကျတတ်တယ်လုံးလုံးတို့စာနေရပြီလား
သခင်ကိုမြင်လိုက်တဲ့ပြည့်နွားနှကောင်ကလဲနေရမှာထားရလိုက်ပြီးမအေးကြီးရှေ့သို့ခေါင်းထိုးပြေးလိုက်ကြလေတယ်။ငါကလေးတွေစာနေကြရောဗော။ကိုကောင်တန့်စင်ရလဲပြင်းကြည့်လိုက်တာ။ကဲကဲငါပဲနွားစာဆင်းလိုက်ပါမယ်။လုံးလုံးတို့ခဏစောင့်ကြနော်။မအေးကြီးကနှစ်ထီးကြီးနှကောင်ရဲ့ခေါင်းကိုလှက်ပြက်အသားရပုတ်တက်ပြီးအိမ်နောက်ဖက်မှာရှိတဲ့နွားစာဆင်းတဲ့နေရာသို့ဖြည်းဖြည်းချင်းရှောက်သွားလေတယ်။မအေးကြီးဝေးမအေးကြီးခြံဝန်းရှိမှလှမ်းခေါ်လိုက်တဲ့အတန်းကြောင့်မအေးကြီးကခြံဝန်းရှိသို့လှမ်းကြည့်လိုက်တယ်။တန့်စင်နောက်ကျလိုက်တာဟာနင်နောက်ကျနေရတဲ့ငါကိုယ်တိုင်နွားစာဆင်းတော့မလို့ဟုတ်မယ်လုံးလုံးလို့စာနေပြီ။ဒီကောင်နှကောင်ကလည်းစာပဲစာနိုင်လို့လေနေနေပါပါစမြုပ်ပြန်ထားနေမှာလားအောင်မတညလုံးစမြုပ်ပြန်ထားတော့လဲကြည့်အောင်ပါးစပ်မှာအမြုပ်တွေတောင်ထားနေပြီကိုကျင်းလက်စာကြည့်အမအေးကြီးကတော့သူ့သားတွေဘက်ကနေအပြစ်ပြောဖို့ပဲမပြောလို့ရမလားငါးဘိုက်ကမွေးကနေမှုလို့ပေါ့နော်မို့ဆိုနင့်ကိုအာမကိုအမအေးကြီးကလည်းစိတ်ကြီးပဲဒေါသလည်းနည်းနည်းလျှော့ပါအောင်ဗျတော်ကြမွေးလာတဲ့ကလေးကဘလူးလေးဖြစ်နေအောင်မဟဲမတာတည်ခြင်းစိုးလေးမအူးမချွနဲ့ပြောရလားကရောကရောငါလှုပ်လိုက်ရရင်တော့တည်တော့မယ်သွားနွားစာဆင်းပြီးလုံးလုံးတို့အစာကျွေးလိုက်နွားစကလည်းဆေးအောင်နော်အမအေးကြီးဖားလေပြောခဏနေမှာပြန်လာလို့မရအောင်လားအခုလှုပ်တော့ဘာပြေးမှာမဟုတ်လို့လဲဒေါ်သားမြရဲ့နွားကိုနွားစကပို့ပြီးတာနဲ့ပြန်လာခဲ့မယ်လေနွားပါတခါတည်းခေါ်လာခဲ့ရလို့ပါအခုခြံဝမှာခြိထားခဲ့ရတယ်ဟဲ့ထိတ်ကွက်ကြည့်လားအင်းလေတတိလည်းထားအောင်ထိတ်ကွက်ကနည်းနည်းရိုင်းတယ်ဒီကောင်ကကျွန်တော်နဲ့အဆင်ပြေပါတယ်သွားစားရှိမြန်သွားအမအေးဘာမှမလုပ်နဲ့တော့ကျွန်တော်ချက်ချင်းပြန်လာခဲ့မယ်အေးပါတန်းစင်ခြံဝါတို့ထွက်သွားတာနဲ့မအေးကြီးလည်းအိမ်မော်ပြန်တက်ရန်အိမ်ရှိဘတ်တို့ထွက်လာခဲ့လေတယ်ဟေးထိတ်ကွက်ပြောမရဘူးလားငါလှုပ်လိုက်ရရင်တော့ခြံဝါမှာနွားနှာမောက်တန်နွားငေါက်တန်များနဲ့အပြိုင်မအေးကြီးရဲ့နွားနှကောင်အော်တန်တို့ကစူညံသွားလေတယ်တန့်စင်ဘာဖြစ်တာလဲမအေးကြီးကတန့်စင်ကိုစိတ်မချတဲ့ပြည့်လှမ်းမရင်ခြံဝါတို့ဖြင်းညင်းစွာရှောက်သွားလေတယ်ဘာမှမဖြစ်ဘူးမအေးကြီးထိတ်ကွက်ကလုံးလုံးတို့ရမ်းလို့နေတာဟေးမြန်မြန်ဆွဲခေါ်သွားခေါ်နေတော့ပိကက်ကလုံနေလို့ဟေ့တေးချင်းလုံးယုံနေရလားတန်းစင်အောင်ငေါက်လိုက်တဲ့အတန်နဲ့မရှိမနှောက်မှာပဲခြံဝါမှဂမူးရှူတို့ပြေးဝင်လာတဲ့ထိတ်ကွက်ကိုမြင်လိုက်ရသဖြင့်မအေးကြီးမှာအထိတ်တလန့်ဖြစ်သွားလေတော့တယ်အမအေးကြီးတတိထားအရှိန်တို့ပြေးဝင်လာတဲ့ထိတ်ကွက်ရဲ့ဥတီယာနေရာကမအေးကြီးရဲ့နွားနှကောင်ထံသို့ဖြစ်တော်လဲပြေးလန်းထိတ်မှရက်နေတဲ့မအေးကြီးနဲ့ထိတ်တိုက်တိုးလီတော့တယ်မအေးကြီးမှာအမိတန်ပြီးဒေါသတကြီးပြေးဝင်လာတဲ့ထိတ်ကွက်ကိုမြင်လိုက်တော့လဲရှောင်ချိန်မရတော့သဖြင့်နောက်သူလှည့်ပြေးရန်ဟန်ပြင်လိုက်စဉ်ထိတ်ကွက်ကမအေးကြီးအားခေါင်းဖြစ်ပြေးတိုက်လိုက်လီတော့တယ်ဟေးထိတ်ကွက်ဟာသွားပါဗျာမအေးကြီးမှာရှောင်ချိန်မရတဲ့အပြင်အော်ချိန်ပင်မရလိုက်ပဲလေထဲသို့မြောက်တက်ပြီးခက်လန်းလန်းသို့ပြုတ်ကျသွားလေတော့တယ်။ရာကြောင်အောင်ပြောအမအေးကြီးကိုနှောက်ခွေးလိုက်ပြီးရာကြောင်အောင်တန်းစင်ကအတန်ကိုအော်ဟစ်ကအခုညီတောင်းရင်ခြံဝါသို့ပြီးသွားတဲ့အချိန်မှာပဲမအေးကြီးရဲ့နွားထီးကြီးနှကောင်ကတင်းကုတ်ထဲမှာအာကုန်ယုံထွက်ပြီးထိတ်ကွက်ကိုဂျိုးဖြစ်ပြေးခတ်ကြလိုက်တယ်။မအေးကြီးရဲ့နှစ်ထီးကြီးနှကောင်ရဲ့ဂျိုးချက်ကြောင့်ထိတ်ကွက်မှာပြန်မခုခံနိုင်တော့ပဲခြံထဲမှာထွက်ပြေးသွားလေတော့တယ်နှစ်ထီးကြီးနှကောင်ကမြေကြီးပေါ်မှာလဲကျနေတဲ့သခင်ဖြစ်သူမအေးကြီးဟာနန်းရှုပ်ကနှာပြားဖြင့်ထိုးနေကြလေတယ်အေးကြီးအေးကြီးဟဲ့အေးကြီးကိုလှုပ်ကြပါဦးထော်လေးထော်လေးကြီးမေမရှိဘူးအမဖုံးချောင်းသွားတယ်တန်းစင်ရွာထဲကလူတွေကိုအမြန်ပြေးခေါ်ပါဦးအေးကြီးအချင်းနေမကောင်းဘူးအနီးအနားမှာပြေးလွှာရောက်လာကြည့်သူများကမအေးကြီးဟာပွေ့ယူကကြည့်ရှုစစ်စစ်ကြလေတယ်မအေးကြီးရဲ့ပါးစပ်နဲ့နှာခေါင်းမှာသွေးများစီးုံနေပြီ
ခန္ဓာကိုယ်အောက်ပိုင်းမှာသွေးများဆူဆွဲနေလေပြီ။လှုပ်ကြပါဦး။အေးအသက်မရှိတော့ဘူး။သွေးတွေလည်းအများကြီးထွက်နေပြီ။လာကြပါဦး။တိတ်ဆိတ်ငြိမ်သက်နေတဲ့သုတ်တံတစားပြင်တစ်ခုလုံးငိုကြွေးတံများဖြင့်ဖုံးလွှမ်းနေတယ်။မအေးကြီးရဲ့အလောင်းအားမိတချူရန်အတွက်ပြင်ဆင်နေကြသူများ။မအေးကြီးရဲ့နောက်ဆုံးခီးကိုလိုက်ပါပို့ဆောင်ကြသူများဖြင့်စီကားနေလေတယ်။တော့တဲ့အေးကြီးကိုတချူတော့မယ်။ခမပြန်တော့မပြန်ဘူး။တမီးလေးကိုနောက်ဆုံးအနေနဲ့ကြည့်ပြရစီရော။မိတဲ့ကြိုတော်မမြင်စေချင်လို့ပါဒေါ်တင့်ရဲ့ကျွန်တော်တို့ကိုချင်းစားပါတယ်မပြန်ဘူးသမီးလေးရေမိလေးရဲ့ဆိုင်နေမေကိုခေါ်သွားတော့မိတဲ့ကြိုတော်မမြင်စေချင်လလဆိုးလို့မခင်မြေတို့ဒေါ်တင့်ကိုဆွဲခေါ်သွားကြတော့ကွာမလိုက်ဘူးမခေါ်ကြပါနဲ့မေလာပါအမေရဲ့အေးကြီးကိုမီးရှို့တာအမေကိုမမြင်စေချင်လို့ပါနော်သမီးရေအေးကြီးရဲ့ကဲအတူပါလိုက်ပို့တဲ့သူတွေလည်းပြန်ကြတော့မိသူကြုံမဲ့အဖွဲရဲ့မတောင်းတင်တော့၃ယောက်ရယ်ပဲနေခဲ့ကြမအေးကြီးရဲ့အမဖြစ်သူမဆန်းကြီးနဲ့အမျိုးသမီး၃လျောက်တို့ရဲ့တွဲခေါ်သွားတဲ့နောက်တော့မအေးကြီးရဲ့မိခင်ဒေါ်တင်တင်တယောက်ရုံးကန်အော်ဟက်ကလိုက်ပါသွားလေတယ်မအေးကြီးရဲ့နောက်ဆုံးခီးကိုလိုက်ပါပို့ဆောင်ကြသူများပြန်သွားပြီးတဲ့နောက်မှာတုတ်တန်တစားပြန်လဲပြန်လဲတိတ်ဆိတ်သွားလေတော့တယ်အမျိုးသမီးဆိုလို့မအေးကြီးကိုမိသူကြိုရန်အတွက်မှတ်တောင်းတင်နဲ့အမျိုးသမီးနှစ်ယောက်သာကြံခဲ့ကြလေတယ်အစင်းနဲ့ဖြစ်ကြလိုက်ဖြစ်ပြီဦးလေးအစင်းနဲ့ဖြစ်ရင်အေးကြီးကိုအခေါင်းထဲကထုတ်လိုက်ကြတော့ကွာဟုတ်ကဲ့ဦးလေးသူကြီးရွာမှာရုတ်တရက်ဆုံမသွားကြသူများကိုသာမိတိကြိုတဲ့အလေထားရှိပါတယ်။မိတိကြိုတဲ့အခါမှာလဲအခေါင်းနဲ့အတူတကြိုချင်းမဟုတ်ပဲအခေါင်းကိုဖြတ်ကမိတိကြိုမဲ့ထင်းပုံပေါ်မှာခင်းလိုက်ပြီးအလောင်းကိုထိုးအခေါင်းပြင်ပေါ်မှာတင်ပြီးတော့မိရှုခြင်းဖြစ်ပါတယ်။ကြီးရွာလူကြီးဥမြတန်းစီစဉ်ညွှန်ကြားတဲ့အတိုင်းမအေးကြီးကိုတကြိုရန်အတွက်အခေါင်းထဲမှာထုတ်လိုက်တဲ့အခါမှာမအေးကြီးရဲ့ဝမ်းပိုက်မှာချက်ရက်နေတာကိုတအံ့တော့မြင်တွေ့လိုက်ရလေတော့တယ်မတောင်းနေလို့လာကြည့်ကြပါဦးဟာအေးကြီးမှာဘိုင်းမရှိတော့ဘူးဟင်လာပြီလာပြီခက်လန်းလာမှာရက်ကြည့်နေကြတဲ့မတောင်းတဲ့လို့၃ယောက်မှာအပြေးလွာရောက်လာကြပြီမအေးကြီးကိုအသေးချာကြည့်ကြလေတယ်ဟဲခလေးထွက်နေပြီဟဲ့လုံးကြပါဦးမတောင်းတဲ့ကမအေးကြီးရဲ့ထမိန်ကိုလှန်ကြည့်လိုက်တဲ့အခါမှာတော့မွေးကင်းစခလေးငယ်လေးကိုချက်ကြိုတန်းလန့်ဖြင့်မြင်တွေ့လိုက်ရလေတော့တယ်ဟာခလေးမွေးတာအသက်ရှိတယ်လားမတောင်းနဲ့မပြောတတ်သေးဘူးလေနင်လှုပ်တဲ့ကြိုင်တက်လားမလှုပ်တဲ့ရင်လက်သက်ဒေါ်ဆန်းကိုပြေးခေါ်ကလိုက်မယ်မလှုပ်တဲ့လည်းလှုပ်ရမှာပဲလေဒေါ်ဆန်းကိုတောက်ခွန်နေခလေးရေမုံမီတေးသွားမှာပေါ့နင်တို့တတ်တဲ့လောက်သာလှုပ်ကြပြီတော့ထူးဆန်းလိုက်တော့ကွာငါတတ်တဲ့တကူမတားနေခလေးမွေးတာဒီတစ်ခါပဲမြင်မှုသေးတယ်မတောင်းတဲ့နဲ့အမျိုးသမီးတို့နှစ်ယောက်မအေးကြီးရဲ့ပေါင်ကြားမှာခလေးကိုအမြန်ဆွဲထုတ်လိုက်လေတယ်ဟဲမင်းကလေးတော့ဘာသူမှထားပါလဲချက်ကျူးဖြတ်ချင်လို့မြင်မြန်ပေးကြစမ်းပါဓမ္မပဲပါတယ်ပါတာပဲဘေးအချိန်မရှိဘူးခလေးကအသက်ရှူနေသေးတယ်မခင်ဝင်အေးကြီးကိုပါအဖွေကိုနည်းနည်းဖြဲပေးစမ်းပါချက်ကိုချီချင်လို့ဟုတ်ကဲ့မတောင်းနဲ့မတောင်းနဲ့ကအမျိုးသားတယောက်လာပေးတဲ့ဓမ္မကိုယူကခလေးငယ်ရဲ့ချက်ကျူကိုဖျက်လိုက်လေတော့တယ်။သွေးစသွေးနှများပေးချန်နေတဲ့ခလေးငယ်ရဲ့ရင်ဘတ်မှာနှိတ်ချီမြင့်ချီဖြစ်နေတဲ့ဖြစ်အသက်ရှူခတ်နေပုံရလေတယ်။ဟဲ့ရေလေးပါလေမရှိဘူးလား။ရေရှာပေးကြပါဦး။မတောင်းနဲ့ခလေးကိုဘယ်လိုလုပ်ကြမလဲ။ဘာကိုဘယ်လိုလုပ်ကြမလဲလို့ပြောတာလဲမခင်ဝင်။ခလေးကိုရွာထဲပြန်ခေါ်လို့ဖြစ်ပါမလား။အေးဟုတ်တယ်ဦးလေးမြတန်ကိုမေးကြည့်လိုက်အောင်မယ်ဦးလေးခလေးကိုရွာထဲပြန်ခေါ်သွားလို့ဖြစ်ပါမလား
မဖြစ်ဘူးတောင်းတယ်ငါခွင့်ပြုပေမဲ့ရွာလူတွေကခွင့်ပြုမှာမဟုတ်ဘူးဒါဆိုဘလို့လောက်ရမလို့ဦးလေးငါလည်းမစင်စားတတ်တော့ဦးမတောင်းတယ်ရွာထဲပြန်ခေါ်ရင်တော့ကျမတို့အပြစ်တင်ကြလိုက်မယ်ဟုတ်တယ်မတော်လို့များတိုက်တိုက်ဆန်ဆန်တစ်ခုဖြစ်ခဲ့ငါတို့ဘက်လှည့်လာကြပါဒါဆိုဒေါ်တင်ကိုသွားခေါ်လိုက်မလားနေပါအောင်ဟာငါလည်းမစင်စားတတ်တော့ဒေါ်တင်ကိုသွားခေါ်လိုက်ရင်ပိုဆိုးကုန်မယ်သူ့မျိုးကိုမရမကပြန့်ခေါ်မှာကျမလည်းဘယ်လိုလုပ်ရမှမသိတော့ဘူးခလေးကိစ္စကိုနောက်မှထားလိုက်လောလောဆယ်အေးကြီးကိုတချို့ဖို့လုပ်ရမယ်ဦးလေးတို့လှုပ်ဆရာရှိတာဆက်လို့ကျမတို့ကခလေးကိုကြည့်ထားလိုက်မယ်အေးနောက်မှပဲအချိန်ကြီးကြည့်ပြီးဆုံးဖြတ်ကြတာပေါ့ဟာမအေးကြီးကမိသူညိုနေတဲ့အချိန်မှာမတ်တောင်းနေလို့သုံးရောင်မှာမွေးကင်းစားခလေးငယ်လေးကိုတုတ်တင်ပေးနေကြလေတယ်မအေးကြီးရဲ့အလောင်းပြာကြပြီးနောက်ထင်းပုံမှာမီးများကိုလည်းငိမ့်သက်ပြီးခဲ့လေပြီ။ဦးလေးခလေးဘယ်လိုလုပ်ကြမလဲ။ပြစမ်းပါအောင်ဟာငါလည်းဘာလုပ်ရမှမသိတော့ဘူး။ကြီးရွာလူကြီးဦးမြတ်ကမတောင်းတဲ့ပွေးပိုက်ထားတဲ့ခလေးငယ်ကိုအသေးချာကြည့်လိုက်တယ်။ခလေးကအသက်ရောရှူသေးရဲ့လား။သေချာကြည့်စမ်းပါအောင်ဦးမြတန်ပြောလိုက်တဲ့အခါမှာတော့မတောင်းတယ်လေခလေးကိုပေါ်မှာပတ်ထားတဲ့တပတ်ကိုဖွင့်ကအသေးချာကြည့်လိုက်မိတယ်ဟင်အသက်မရှူတော့ဘူးဘယ်လိုလုပ်ကြမလဲဦးလေးငါကြည့်ပါဦးမယ်ဟာဦးမြတန်ကခလေးငယ်ရဲ့ရင်ဘတ်ကိုနားဖြင့်ကတ်ကနားထောင်နေတဲ့အပြင်နှာခေါင်းဝါကိုလည်းလက်ဖြင့်ဆန်းကြည့်လိုက်တယ်ခလေးကတည်သွားပြီမတောင်းတယ်ဟင်ဘယ်လိုလုပ်ကြမလဲဦးလေးပဲတတ်နိုင်မလဲကွာသရဝါတစ်ခုကံတစ်ခုပဲလေခလေးကိုမြင်မြုပ်လိုက်ကြတော့မိပြံမွေးဖို့အဆင်ပြေတော့စိတ်မကောင်းလိုက်တော့ဦးလေးရဲ့သူ့ကံကကောင်းမှုဖန်လာတယ်လို့သာသဘောထားလိုက်ပါဟာလို့မို့ဆိုသူ့ဘဝရှိရကမတွေးရစရာပဲတင်းချိုင်းတွေကနေရွာတဲ့ခေါ်သွင်းလို့ကဘလို့မှမဖြစ်နိုင်ဘူးဒေါ်တင်သာတိသွားခဲ့ရင်တော့ကျမတို့ပြဿနာတတ်နိုင်တယ်နော်သူ့ကိုနားလဲအောင်ပြောပြဖို့ဆိုတာလည်းမလွယ်ဘူးဟာသမီးနဲ့မြီးပါဆုံးသွားရတာကိုခံစားနေရတဲ့အထက်မြီးလေးကပါအမှတ်မတင်လူလောကတွေကိုရောက်လာပြီးဆုံးရှုံးလိုက်ရတာကိုသိသွားရင်ပို့ပြီးတော့ရင်ကျိုးရလိုက်မယ်ဒါဆိုဦးလေးကဘယ်လိုလုပ်ချင်လဲအခုဒီမှာရှိနေကြတဲ့လူက၈ယောက်ပဲရှိတယ်အားလုံးနှုတ်လုံကြရင်တော့ဒီမှာတွင်ပဲပြီးသွားကြမှာပေါ့ကွာကျမကတော့မပြောပါဘူးကျွန်တော်တို့လည်းမပြောဘူးဗျာကျမတို့လည်းမပြောဘူးအေးအားလုံးသဘောတူရင်တော့မြည်မြှုပ်လိုက်တော့ကွာစိတ်ထဲမကောင်းလိုက်တာဦးလေးရာမတောင်းတင်ရဲ့ကျမရင်တွေတလက်လက်တောင်ဖြစ်မိတယ်မင်းမချင်းလည်းကူချင်းစားတယ်ကိုလည်းမိခင်တယောက်ဆိုတော့တော်တော်ခံစားနေရတယ်ဟုတ်တယ်မတန်လာရဲ့အေးကြီးကသူ့ကလေးလေးကိုသူနဲ့အတူမိသူကြိုတာမမြင်ချင်ဘူးနဲ့တူပါတယ်ကျမဆိုငိုတော့ငိုချင်တယ်ကလေးဆိုတာရင်းနဲ့သိကြပဲလေ။ဘယ်မိခင်ကကိုနဲ့အတူအသေးခံခိုင်းမှမလဲ။ကဲအချိန်ရှိတော့မတောင်းနဲ့။အောင်ဝင်းတို့ကိုကလေးပြလိုက်တော့။အောင်ဝင်းကလေးလာယူပြီးတော့တင့်တော်ရမှာမြုပ်ပြလိုက်ပါကွာ။ဟုတ်ကဲ့ဦးလေး။လာပြီကျော်၃ရက်နေမှုထိန်ထိန်တာနေတဲ့လရောင်အောင်မှာမရွေးတရွာလုံးတိတ်ဆိတ်ငြိမ်သက်နေလေတဲ့တက်ကြီးခေါင်းချချိန်ဖြစ်တော့ကြောင့်ခလေးငိုတန်တာမကခွေးအောင်တမ်းပဲမကြားရတော့အောင်စိတ်ငြိမ်နှွမ်းလာတယ်မအီးကြီးတို့ရက်လေဆုံးသွပြီးနောက်တဏီကုံပြင်မထားသဖြင့်မဆန်းရီတို့သားမိ၃ယောက်နဲ့ဒေါ်တင့်တင့်တို့အိတ်မော်ကြနေကြလိမ့်ပြီမဆန်းရီတို့သားမိ၃ယောက်ကအင်ရှိခံမှာအိတ်ကြပြီဒေါ်တင့်တင့်ကမအီးကြီးနဲ့အတူအိတ်ခဲတဲ့အိတ်ခမ်းတွင်သာအိတ်လေတယ်အမေလက်မောင်းကိုကင်လှုပ်လိုက်တယ်လို့ခန်းစားလိုက်ရပြီးနားထဲမှာမအေးကြီးရဲ့ခေါ်တန်းကြားလိုက်ရတဲ့ဖြင့်မျက်လုံးကိုဖွင့်ကကြည့်လိုက်မိတယ်မောင်မဲနေတော့ကြောင့်ခြေနှောင်အပြင်သို့မမြင်ရတော့လဲအနီးအနားမှာတယောက်ယောက်ရှိနေတဲ့ကဲ့သို့ခန်းစားနေရပြီးမအေးကြီးရဲ့ခေါင်းကျွေးနှံကိုရလိုက်မိတယ်သားသမီးဆိုတဲ့စိတ်ကြောင့်ကြောက်ရွံ့ခြင်းအလင်းမရှိတဲ့အတွက်အဲ့ရပေါ်မှာပြန်လဲကတူတူလေးပြောဆိုလိုက်လေတယ်
သမီးလေးအမေနာမှာရှိနေတာအမေသိပါတယ်သမီးအမေကိုလှုပ်နှုတ်လိုက်တာမဟုတ်လားသမီးရဲ့အတန်ကိုလည်းအမေကြားလိုက်မိပါတယ်သမီးဘာပြောချင်လဲဆိုတာအမေကိုပြောပါကွယ်တီတူပြောဆိုလိုက်ရင်တော့တင့်တင့်ရဲ့မျက်လုံးအိမ်မှာမျက်ရည်တို့လိမ့်ဆင်းလာကြပြီနှစ်သက်ဆက်မသည်ခေါင်းအုံထက်စီတို့တက်ဆင်သွားကြလေတယ်နဘေးတို့လူတယောက်ဝင်လှဲအိတ်လိုက်တယ်လို့ဖြစ်သွားခဲ့တဲ့ဖြစ်တော့တင့်တင့်ကဘေးတို့အသာကပ်ပြလိုက်တယ်သမီးကအမေနဲ့အတူအိတ်ချင်လို့လားအမေဖေးကပ်ပြီမယ်နော်ရင်မဖြစ်တော့ရင်နဲ့တီးကြသားသမီးတယောက်အားအချိန်မတန်ပဲတီခွဲခွဲခဲ့ရတဲ့မိခင်တယောက်ရဲ့ရင်ကပူလောင်လွန်းလာပါတယ်မြင်တွေ့ခွင့်မရလိုက်တဲ့မိလေးအတွက်လည်းယူကျုံမရဖြစ်နေမိတယ်တဖက်ကန်းတို့တွားရန်တင့်နေပြီဖြစ်တဲ့မိမိအားဘာလို့မခေါ်ပဲနဲ့အတီးအပွင့်ဝေစာတော့မဲ့အရွယ်ကောင်းသမီးလေးအားခေါ်ဆောင်သွားခြင်းအတွက်တေမင်းကိုလည်းစိတ်နာကြီးမိတယ်။တေချင်းတရားဆိုဒီမှာအချိန်နေရာအသက်ရွယ်ဟူ၍သတ်မှတ်ထားခြင်းမရှိတာကိုလည်းဒေါ်တင့်တင့်သဘောပေါက်ပါတယ်။ဒါပေမဲ့လည်းဝမ်းကြတိုက်မှာလာချီပိုက်ပြီးတော့ခက်ခက်ခဲခဲမွေးထုတ်ခဲ့ရတဲ့ရင်နှစ်တီးကြသမီးယန္တနာအတွက်တရားမဲခဲ့ရလေတယ်။နဘေးမှာမအေးကြီးရှိနေတဲ့ဆိုတာကိုဒေါ်တင့်တင့်သိနေပါတယ်။ဝမ်းနဲ့လွယ်မွေးနှုတ်ကြိုကျွေးပြီးတော့ပြုစုလာခဲ့တဲ့သားသမီးရဲ့ကိုယ်ရဏံကိုလူတရဝမပြောလင်းနဲ့တလိမ့်ဆန်များပင်လင်းသိရှိခန်းစားရကြတယ်။အရင်ကအဲ့မပြောတဲ့အခါတိုင်းပရိတ်တရားတော်နဲ့တမုတ်တွေဂါရာတော်တို့ကိုရွတ်ဆိုတတ်တော်လဲအခုအခါမှာတော့ဘဝချားနေတဲ့သမီးကနဘေးမှာရှိနေတဲ့အတွက်သတိလက်လွတ်ရွတ်ဆိုမိမှာကိုပဲစိုးရိမ်နေမိတယ်။ဒေါ်တင့်တင့်မှာသမီးနှစ်ယောက်ရှိပြီးအကြီးဆုံးသမီးမဆန်းရီမှာအိမ်အောင်ခွဲပြီးခင်မွန်းတဲ့ရွာမှာတွားရောက်နေထိုင်နေတဲ့ဖြစ်သမီးငယ်မတ်အေးကြီးကသာမိခင်နဲ့အတူခြံခဲ့ပြီးဖခင်ခြံထားရတဲ့လေယာလုပ်ငန်းများကိုဦးစီးလုပ်ကိုင်နေသူဖြစ်ပေတယ်။တရွာရဲသားကုမောင်ခိုင်နဲ့မေတ္တာမျှပြီးတဲ့နောက်မှာလူကြီးမိဘချင်းသဘောတူပြေးစားခဲ့တဲ့ဖြစ်မတ်အေးကြီးတယောက်အိမ်အောင်တဲ့ဘဝရောက်ခဲ့ရလေတယ်။အိမ်အောင်ကြသွားခဲ့တော့လဲမိခင်နဲ့မခွဲနိုင်တဲ့ဖြစ်မိခင်အိမ်မှာမတ်အေးကြီးတို့နေမယားနှစ်ယောက်ဆက်လက်နေထိုင်ကမိခင်ကြီးကိုပြုစုခဲ့လေတဲ့ဖြစ်ဒေါ်တင့်နဲ့မှာသမီးငယ်လေးမတ်အေးကြီးအပေါ်မှာမြစ်တာပို့ခဲ့ရလေတယ်မဆန်းရီမှာသားနှစ်ယောက်ထွန်းကားခဲ့တော့လဲမိနှစ်ယောက်စလုံးကအနေဝေးသဖြင့်သမီးငယ်မတ်အေးကြီးမှာမွေးဖွားလာမဲ့မိကိုမျောလင့်နေကြီးမျောလင့်ခဲ့လေတယ်သမီးကြီးမဆန်းရီထက်သမီးငယ်မတ်အေးကြီးကိုအချစ်ပူရခြင်းမှာမတ်အေးကြီးကအငယ်ဆုံးပြီပြီးမိခင်ကြီးအားတိတိတရာဖြင့်ချွေးနှက်တက်ခြင်းကြောင့်ဖြစ်ပေတယ်မဆန်းရီကအနေအေးတဲ့အပြင်မိခင်နှစ်သားမကဘရုနဲ့မှရောရောရှက်ရှက်မနေတတ်တော့လဲမအေးကြီးကတော့သွက်လက်ချက်ကြပြီးမိသူကိုမဆိုးပေါင်းတင်းတတ်သူဖြစ်ပေတယ်။ဒါပေမဲ့လည်းမအေးကြီးကစိတ်အလွန်ဆက်ပြီးတော့ဒေါသလည်းကြီးကသူ့ဘက်ကမှန်ကန်နေပါကဘရုကမှကြောက်ရွံ့ခြင်းမရှိပဲ။စကားပြောအဆင်ပြေပါကမထင်ရင်မထင်တယ်လို့လက်ပါတတ်တဲ့ဖြစ်မအေးကြီးကိုတော်တော်များများကချစ်ကြောက်ကြီးဖြစ်နေကြလေ။မအေးကြီးရဲ့ချွေးနှံကခြေနှောင်ထဲမှာတိတိတတ်တာကြီးရနေတဲ့အပြင်တစ်ခါတည်းရံမှာအေးဆက်တဲ့အထီးအတွေ့ကိုခံစားလိုက်ရတဲ့ဖြစ်မအေးကြီးနဘေးမှာရှိနေကြောင်းတော့တင့်တင့်အကျွင့်မဲ့ယုံကြည်မိပါတယ်။တမီးလေးအမေဘေးမှာရှိနေတာအမေသိပါတယ်ကွယ်။အမေမကြောက်ပါဘူး။တမီးနေတာလို့နေနော်။တယောက်တည်းတီးလို့ပြောရင်မျက်ရည်များကိုတုတ်ကာမျက်လုံးကိုစုံမိတ်လိုက်လေတော့တယ်။အမေသမီးသမီးလေးအမေသမီးရဲ့ကလေးကိုကဲပါအောင်ဟမ်သမီးဘာတွေပြောနေရလဲအမေမိလေးကိုမသေးပဲနဲ့မြေမြုပ်လိုက်ကြတယ်သမီးအမေနားမလဲဘူးကွယ်သမီးရဲ့ကလေးကအသက်ရှင်နေသေးတယ်အမေသူတို့မြေမြုပ်ပြီးတက်လိုက်ကြတာဟမ်သမီးရဲ့ကလေးငိုနေတယ်သမီးကိုမီးတကြိုပြီးပြီလေသမီးနဲ့အတူမီးလေးပါပါသွားတယ်သမီးရဲ့မဖြစ်နိုင်ပါဘူးသမီးရဲ့သမီးပြောတာယုံမှာမေးရဲ့သမီးရဲ့ကလေးကိုတွေ့ကျင်တယ်တွေ့လို့မရဘူးမေးသမီးကိုကူညီပါအောင်ဟမ်သမီးပြောသလိုဘသူတွေကလောက်ကြမှာလဲကွယ်လောက်လို့ပဲသမီးရဲ့ကလေးကိုမတွေ့ရတော့တာပေါ့အမေခလေးငူတောင်ကြားပဲမဲ့
ဘယ်နေရာမှမသိလို့ရှားခတ်နေတယ်ဟမ်တမီးဟုတ်လို့လားကွယ်တမီးကိုမီးရှို့တဲ့သူ၈ယောက်စလုံးတိတယ်အမေတိချင်းဒေါ်တောင်းတင်နဲ့ဒေါ်တန်းလှကိုအစ်မေးကြည့်ဦးလေးမြတန်းကတော့ပြောမှာမဟုတ်ဘူး तू ကအားလုံးကိုနှုတ်ပိတ်ခိုင်းတာဟမ်တမီးတော့တော့မယ်အမေခလေးငိုနေပြီခလေးကိုလိုက်ရှာလိုက်အောင်မယ်အမေမိလေးကမိမကလေးမေမိမလေးဟမ်တမီးနေပါအောင်တမီးနေအောင်လေတမီးလေးတမီးလေးရေအဝေးသို့ထွက်သွားတဲ့တမီးငယ်မက်အေးကြီးအနောက်သို့ပြေးလိုက်ရင်စုံတယောက်ခေါ်တန်းကြားလိုက်မှသတိပြန်ဝင်လာလေတော့တယ်အမေအိမ်မက်မက်ပြီးရောက်နေလားဟမ်တလက်လက်ဖြစ်နေတဲ့ရင်ဘတ်ကိုလက်နှစ်ဖက်ဖြင့်ဖိထားရင်မျက်လုံးကိုဖွင့်ကြည့်လိုက်တဲ့အခါမှာခြံတော်ကိုတင်းစီးနေတဲ့သမီးကြီးမဆန်းကြီးကိုတွေ့လိုက်ရလေ။သမီးဆန်းကြီးအမေခေယံကရန်နဲ့ဘာရှောက်အောင်နေရလဲ။ဘာမှမဟုတ်ပါဘူးသမီးရဲ့အမေအိမ်မက်မှတ်နေတာပါ။အိမ်မက်ထဲမှာသမီးရဲ့ညီမအေးအီနဲ့စကားတွေပြောနေတာ။သမီးရေလို့ခေါ်တန်ကြားလို့ပြေးလာတာ။ဘယ်ချိန်ရှိပြီလဲသမီးမနက်6နာရီထိုးတော့မယ်မေဟမ်ဟုတ်လားအမေညာကောင်းကောင်းအိမ်ပျော်ဦးညင်အတော်နှစ်လောက်မှအိပ်ပျော်သွားတာအဲ့ရောက်မှအစာရှာနေကြတဲ့ကြက်တအုပ်မှအတန်နဲ့ထရန်ချားမှဝင်လာတဲ့အလင်းရောင်များကမနက်မိုးလေးမီဖြစ်ကြောင်းတက်တည်ထူနေကြလိမ့်ပြီသမီးဆုံးချက်ပြီးရင်မေဖုန်းရောင်းဆုံးချက်တောင်းဖို့နဲ့တော့သမီးရွေးတောင်းဖို့လိုက်တော့မယ်အမေမြင်းနဲ့ကောင်းတယ်အိမ်မှာနေခဲ့နော်ကလေးတွေနိုးပြီလားအကြီးကောင်ကနွားစာဆင်းနေပြီကလေးကိုဘာလို့ခိုင်းရတာလဲသမီးမတော်လက်ထိကောင်ရင်ဘယ်လိုလုပ်မလဲအမေမြင်းအကြီးကောင်ကအိမ်မှာလဲသူပဲနွားစာဆင်းနေရတာလေအခုရွယ်ကလေးကလှုပ်တက်ကြိုင်တမှာဖြစ်မှာပေါ့ဟမ်အမေထားတော့မယ်သမီးရဲ့ဟုတ်ကဲ့အမေအဲ့ရမှာထထိုင်လိုက်ပြီနဘေးမှခေါင်းအုံးကိုယူကာတရှိုက်မှတ်မှတ်နမ်းလိုက်လေတယ်သမီးလေးရဲ့အမေဘေးမှာဝင်အိတ်သွားတာအမေသိပါတယ်မြေကြီးပေါ်မှာစွန့်ထင်းကြက်ရစ်နေသေးတဲ့မအေးကြီးရဲ့သွေးများကိုလက်ဖြင့်ကန်တွယ်ပုတ်တက်ရင်မှမျက်ရည်တို့ကပူပူပေါပေါကျဆင်းလာခဲ့တယ်သွေးများကအညိုရောင်အဖြစ်ပြောင်းလဲကအစွန်းအကွက်မျှသာကျန်ရင်နေတော်လဲဒေါ်တင့်တင့်ရဲ့မျက်လုံးထဲမှာတော့နေဆွေးနေတဲ့သွေးများကိုပြန်မြင်အောင်နေမိရဲ့ထိုသွေးများကမအေးကြီးရဲ့သွေးများဖြစ်တော်လဲမိမိရဲ့ယင်မဖြစ်တည်လာခဲ့တဲ့သွေးများလဲဖြစ်တယ်လို့ဒေါ်တင့်တင့်ခံယူထားပါတယ်ကန်ဆိုးလာလားတိုက်ဆိုင်မှုလားတန်လျာဝတ်ကြီးကြောက်လားဆိုတာကိုနားမလဲတော်လဲသမီးနဲ့မိတို့ရဲ့ဇီဝင်ကိုခြွေခဲ့တဲ့ထိတ်ကွက်ကိုတော့အသေးတက်ပြစ်ချင်စင်ဖြစ်နေမိတယ်တရားသဘောကိုမြည်တို့ပဲနားလဲစည်းကမူယင်မဖြစ်တည်လာခဲ့တဲ့သားသမီးတို့ဟာအသက်အန္တရာယ်ပြုခဲ့ပါကမြည်မြပဲခွန်အားကြီးမားတဲ့သရဝါဖြစ်ပါစေယင်ဆိုင်တိုက်ခတ်ရတဲ့တပ်သည်များကမိခင်တိုင်းမှာအလိုလိုပေါ်ထွက်လာတတ်ကြတယ်မြည်ကြီးပေါ်မှာမအေးကြီးရဲ့သွေးများက၆ခန်းကနွမ်းညက်ခဲ့ပြီဖြစ်တော်လဲဒေါ်တင့်တဲ့ရဲ့နှလုံးသွေးများကစူပွက်ကရဲရဲတောင့်နေခဲ့လေပြီအဖွာဒီမှာဖာထိုင်လုံနေရလဲအနာသူရောက်လာတဲ့သမီးကြီးမဆန်းကြီးရဲ့တာကြီးမောင်ကျော်ထေးဝင်းကမေးလိုက်တဲ့ဖြစ်ဒေါ်တင့်တဲ့မှာမိတို့ပြန်ဖြေရမှန်းစဉ်းစားမရဖြစ်သွားမိရဲ့ဘာမှမလုပ်ပါဘူးမိရဲ့တာတော်အေးကြီးကိုသတိရလို့ပါကျွန်တော်ထိတ်ကွက်ကိုတက်ပြစ်ချင်တယ်အဖွာရလက်သီးကိုကြစ်ကြစ်ပါအောင်စုပ်ပြီးမေးကြောကြီးများထောင်ထနေတဲ့မြည်ကြီးမောင်ကျော်ဝင်းကိုမော့ကြည့်လိုက်မိတယ်အသက်17နှစ်သာရှိသေးတော့လဲကျောင်းအားရက်တိုင်းဖခင်နဲ့အတူလေယာလောက်ကင်နေသူမို့ခန္ဓာကိုယ်ကကြစ်ကြစ်လက်လက်ရှိနေရဲ့မဆန်းကြီးမမွေးတော့လဲဒေါသကြီးပုံမဟုတ်မခံပုံစိတ်မြန်လက်မြန်ပုံကအတော်ဖြစ်သူမအေးကြီးနဲ့ချွတ်ဆွတ်တူနေလွန်းတဲ့ဖြစ်ဒေါ်တင့်တင့်အဖို့မအေးကြီးကိုပို့တရရလာမိတယ်မလောက်ပါနဲ့တားရဲ့ဟိုဟာတလိမ့်ဆန်တားလူလေတလိမ့်ဆန်နဲ့ဖတ်ပြီးပြိုင်မိုက်ရင်ตาလေတလိမ့်ဆန်ဖြစ်သွားမှာပေါ့ဖြစ်စမ်းမစီဘွာရာတလိမ့်ဆန်လည်းအသိဉာဏ်ရှိတာပဲအဲ့ဒီနွားကိုမျက်မကျွေးဘဲနဲ့ချီးကျွင်းစားမလား
ပြောပုံစူပုံကအစမအီးရင်နဲ့တူလွန်လာတဲ့ပြည့်ထုံတက်နေမှာမနေနိုင်တော့ပဲထိုင်ရမထကမောင်ကျော်ထေးဝင်းကိုရင်ဝင်နဲ့ဆွဲသွင်းပြီးနန်းရှုပ်လိုက်လေတော့တယ်စိတ်လျှော့ပါတားရဲ့အိမ်မော်တတ်တော့နော်အဖွားသွားစရာလေးရှိသေးရဲ့အဖွားဘယ်သွားမလို့လဲကျွန်တော်လိုက်ခဲ့ပေးမယ်မတောင်းတင်စီခဏသွားမလို့ပါလူလေးလိုက်ဖို့မလိုပါဘူးထိတ်ကွက်တော့တတိထားအဖွားကြီးအဲ့ဒီကောင်မတန်းရင်သူ့တခင်ကိုတတ်ပြန်မယ်။ဟဲ့သားမတန်းမြကြားသွားရင်မကောင်းပါဘူး။ကိုချံဝိုင်းနဲ့ကိုပြောတာပဲအဖွားရ။ကြားတော့ဘာကိစ္စလဲလို့လို့လေ။သူ့နွားဒီလောက်စိုးနေအောင်မထိနိုင်ရင်လေ။နွားပေါ်တဲ့လူတွေကိုရောင်းလိုက်ပါလား။သားရဲ့ထိတ်ခွက်ကသူ့ချံပေါက်ဖြစ်နေတော့သားသမီးလိုဖြစ်နေတယ်လေ။အဖွားလည်းဗျာသူ့ချံမှာပေါက်တဲ့အကောင်တိုင်းသားသမီးလိုသဘောထားရင်ငွေဘွေးလေးတွေကိုအဲ့ရတဲ့ခေါ်သိထားပါဗျာ။သူကထိတ်ကွက်ကိုဖိုက်ကြည့်ပြီးမွေးလာလို့လားကျွန်တော်တော့ねကျွန်တော်ညီလေးလားညီမလေးလားမသိရသေးတဲ့ကလေးကိုတတ်ပြတဲ့အကောင်တတ်မကြည့်ဘူးမန်ပါပါဖြစ်ပြောနေတဲ့မောင်ကျော်ထေးဝင်းကိုကြည့်ပြီးဒေါ်တင့်နဲ့ရင်ထဲမှာနှလုံးသွေးများစူပွက်နေတယ်မြည်ပြောသည်များစကားများကမှန်ကန်နေသောကြောင့်ဒေါ်တင့်နဲ့မှာဘာမှမပြောတာတော့ပဲတတ်ပြင်းရှိရှိချပြီးတကူသာကြားယုံပြောလိုက်မိလေတော့တယ်အဖွာပူဆူတာပေါ့တားရဲ့အဲ့ဒီကောင်အသားပေါ်ပြီးတားတော်ကိုခေါ်ကျူးလိုက်ချင်တာဒေါ်တင်အိမ်မော်တက်လေမတောင်းတင်ကဒေါ်တင်ကိုအိမ်မော်တို့တက်ရင်ပြောလိုက်ပြီးဖျားစင်အနီးမှာတင်ပြူဖျားတစ်ချက်ကိုခင်းပေးလိုက်တယ်။မတက်တော့ဘူးမတောင်းတယ်ဒီမှာပဲထိုင်တော့မယ်။ရပါဒေါ်တင်ကိုပြက်ပေါ်မထိုင်ပါနဲ့။ရပါတယ်အေးဧည့်သည်တွေမှာမဟုတ်တာ။အရေးကိစ္စရှိလို့လာနေတူတယ်။ဟုတ်တယ်မတောင်းတယ်ရှင်းအောင်မေးစရာရှိလို့ရှင်းမတောင်းတယ်မှာဒေါ်တင်ပြောလိုက်တဲ့စကားကိုကြားလိုက်တာနဲ့မျက်စိမျက်နှာပြတ်သွားလိုက်တယ်။ဒေါ်တင်အကျန်းနဲ့မြည်ဖို့ငရမ်းချောက်ဖို့လေးတွားဖောက်လိုက်အောင်မယ်။မစားတော့ပါဘူး။စားခြင်းစိတ်လည်းမရှိပါဘူး။ဒီနားမှာခဏလာထိုင်စမ်းပါအောင်။ကျွန်မနည်းနည်းလောက်မေးစရာရှိလို့။ဟုတ်ကဲ့။မတောင်းတင်ကဒေါ်တင်နဲ့လက်တကန်အကွာလောက်မှာထိုင်ချလိုက်ပြီးညက်နာကိုမတိမတာလွှဲထားလိုက်တယ်။အချားတော့မဟုတ်ပါဘူးမတောင်းတင်ရေ။ကျမရဲ့သမီးလေးမိသူကြောင်တော့မမြင်လိုက်ရလို့ရှင်မြင်ခဲ့တွေ့ခဲ့တာလေးတွေမေးမလို့လာခဲ့တာဒေါ်တင်နဲ့ပြောလိုက်တဲ့စကားကိုကြားလိုက်ရမှမတောင်းတဲ့နေသားထိုင်သားရှိသွားပြီးမျက်နှာလည်းရှင်ပြလာလေပြောပြမှာပေါ့ဒေါ်တင်ရဲ့သမီးလေးကိုမီးရှို့တော့ဘယ်လိုများနေတယ်လဲမတောင်းတင်ရဲ့အေးကြီးကိုမီးသူကြောင်ကျမတို့မကြည့်ရလို့မကြည့်မိဘူးဒေါ်တင်ရဲ့ဒါဆိုရှင်တို့ကဘာလို့ဖို့ကြံနေခဲ့ရတာတော့ကျမတို့တော့အတင်းပြန်ခိုင်းကြတယ်မြင်ဖို့မသိင်လို့ဖြစ်မှာပါဒေါ်တင့်ရဲ့ရှင်တို့ကအဲ့ဒီမှာဘာထိုင်လုပ်နေကြတာလဲကျမတို့တော့ယောက်စကားထိုင်ပြောနေကြတာပါဩကျမမြည်လေးလေမိတိကျိုးတဲ့အထဲပါသွားတာပေါ့နော်တနာပါတယ်မတောင်းတင်ရဲ့မသိများမသိခဲ့ရင်တော့သူ့ခမရအတော်ပူရှာမှာမပါဟုတ်တယ်ဒေါ်တင်ရဲ့ကျမတို့လည်းမကြည့်ရတာနဲ့ဇရက်ပေါ်မှာပဲထိုင်နေကြတာကောင်းပါတယ်ကျမပြန်လိုက်အောင်မတောင်းနဲ့အဲ့ဒါလေးသိချင်လို့လာမေးတာပါဟုတ်ကဲ့ထိုင်ရမထပြီးမတောင်းတင်ရဲ့မျက်နှာကိုစူးစူးရဲကြည့်လိုက်တဲ့ဒေါ်တင်ရဲ့အကြည့်ကိုရင်မဆိုင်ရဲတဲ့ဖြင့်မတောင်းတင်မှာမျက်နှာကိုအောက်ငုပ်ထားလိုက်လေတယ်ဦးမြတန်းတို့လင်မယားနှစ်ယောက်သမီးနဲ့သမတ်တို့ထံအလဲဘက်သွားရမှညမမောင်ခင်ရွာပြန်ရောက်ဖို့အတွက်လဲကိုခတ်တော့တော့နှင်လာခဲကြတယ်တော်တော်လေးပြေးစမ်းပါကွာပြီးကက်ကက်နဲ့အရင်လည်းမလုပ်ပါနဲ့ကိုမြတန်းရေကျမသားလေးနှစ်ကောင်လည်းမောနေရောပေါ့မမောင်ခင်အိမ်အမြန်ရောက်ချင်လို့ကွာမောင်တော့လေဘာဖြစ်တယ်ရောကိုယ့်အိမ်ကိုပြန်လာပဲ
没没地方，没弄点呀。这妈妈地呀，巴西地路来姑娘的，标什么哦？你怎么挂？那么标没？阿姑老老在妈妈眼要的要活一记的。身体别多，没弄点我，实现别么内容呗？来过的阿用啥人？阿到你那个嘞？没用起葫芦的这家伙，表面上呢一下这个，那看的呀嘛，俺阿等下讲了哦，最重要的嘞。问你们那个没当真拉表的介绍，变身上几遍了嘞？用电没用电收了我，送票也看你没变嘞。后路了没当真耶？你那个用牙看机，屋里呀没意义嘛，没意义是吧？路也面路都苦没别了，吃那我马鸡来的。少交台米了，这么好几年来点面，交税也高了呀。表现呢，这等让他的。阿面妈了，骗妈吧。不要了，阿面妈呀妈嘞，一姨妈一姨是，地龙啊，为啥呢呗？这么好发表在地的，发表嘞。俺可里变肥的，哎，好的屋里，这么好可里变长的耶。你聊天面哪了？哎你。这妈一脑壳嘛，哎的，但明年都花个一些壳嘛，哎的。用牙磕磕呗。这妈表了没用人来你，都可留面苗别的都里够让我得得没的。屋里有人，那么这边表多少的？哎，好的屋里，伢子啊，都可留没得别的面苗开哪的。你啊，都表了假路了，那那不还是开表了？开嘛么假不啊？我们当真哎。这妈拿的阿弟家伙加了吧屋里耶，这妈伢表忘了，他把说话，都可怜阿弟那边，没弟弟屋的，没弟弟外面没有来的，阿哥都可怜下面坠落的屋里呀，哈，大家让我们骗来当真，您表那里不留用呀嘛没得了，把我们用哪里屋里，都可怜的阿弟嘛表家了，都要把路么坠呀嘛嘞。你有能拉比斯卡表来的啦，都可留下来呀嘛不？哎，然后这马来没队伍，都可留没队这边呢，没瞄着队里高老五特别没了表的，屋里让没队伍，这马让叫的，啊骗来嘛我看，没用人你把屋里，哼哼，把路撇了。暖毛女人嘛，没当年表的娇苗个身上的美人，暖那个有点土也多呗，暖那讲话细声么多呗，脑都气根送你家里的。呵，姑娘的，把别来嘞，没对话，那我气根说你嘞，没地方的坠落面了，我表的屋，姑娘的啊，暖那讲我收得比俏女人啊。不问情我阿对一下几年没了。你那张说到了阿妈没当地的别面问阿心里的。看来阿妈面里阿的药都当我的切烂几笔阿露露交钱多没了。配到了八万票十多。十多把手八弄你家了。暖的讲话，细声么多呗，被各位脑都大，这皮皮筋送你家的边，乌面蛋个真周围熬来的。阿妈哩，嘿嘿，阿别打了。暖那个有的也宁个人皮皮，暖屋长暖的边，乌面蛋也是你着冷的嘛，来包个来么家用这么撇多呗，乌面蛋嘛嘞，面冷油面酸油撇多哩。暖那讲话嘞，来了不嘛？等熊川离家的片，乌面蛋嘛，太没耐，太没呀，骗你来了。刘宝红乌面蛋，这么叫的？打路，打路！暖面个手特别巧毛眼，那嘛嘞，不一这样了面个，嘟嘟的又说你来了。多少呢？多少呢？路，这么没咋不玩嘞？这马路俺老些背你都过来没打破瓦嘞，这马眼睛啊啥比阿古强的，跟阿爸我们九龙街吧，一点啥子个蛮干净吧个，这马路俺老些背你的不过啊，三亚半亚路嘛拍下背了木家吧，
မလုံးတင်ရဲ့မြစ်တာပို့အပြီးမှာနွားနှကောင်လည်းညင်သက်သွားပြီးလဲမှလည်းပြန်လဲတက်မှတ်သွားလိမ့်တယ်ကိုမြတန်းဒီနေရာကနေမြင်မြန်မောင်းတော့အနောက်ရှက်တွေရှိတယ်ဖိသားတွေတော်တော်လေးရုံးလိုက်စမ်းဖွားရေထိတ်ကွက်ကြီးတေးပြီတဲ့ဗျမောကြီးပန်းကြီးဖြစ်အိမ်မောတို့ပြေးတက်လာတဲ့မြည်ကြီးမောင်ကျော်ထေဝင်ပြောလိုက်တဲ့စကားကိုကြားလိုက်မိတာနဲ့ဒေါ်တင့်တင့်အံ့အားတင့်သွားလေတယ်ဟဲ့ဟုတ်လို့လားမနေ့မနေ့ကတန့်စင်ဆွဲသွားတာမြင်လိုက်သေးတယ်ဘယ်တော့မှသိသွားလဲဟုတ်တယ်ဖွားထိတ်ကွက်ကိုမနေ့ညကစကြက်မှာလှန်ထားတာမတွေ့လို့လိုက်ရှာတာဒီမနေ့မှတင်းကြိုင်ထဲမှာတေးနေတာကိုတွေ့တယ်တဲ့ဟမ်ကျွန်တော်အထင်တော့ဒေါ်လေးအေးကြီးတက်ပစ်လိုက်လားပဲ။ဒါပောက်ကြရတယ်မပြောနဲ့။တခြားလူတွေကြားသွားရင်တမျိုးထင်ကုန်ကြမယ်။ဘွားလေကျွန်တော်ပြောတာမယုံရင်ထိတ်ကွက်ယူသွားကြည့်ပါလား။ဘာကြီးပွင့်ပြီးတေးနေတာ။ဥတွေတော့မရှိတော့ဘူး။ဒေါ်လေးကထိတ်ကွက်ကိုတတ်တက်ကြည့်မှမဟုတ်ဘူးဗျ။အဲ့ဒါကြောင့်ဥတွေပါဖောက်ဆွားသွားတာဖြစ်မယ်။ဟဲ့ကောင်လေးမဟုတ်တာတွေမပြောရဘူး။တော်ကြသားရဲ့ဒေါ်လေးကိုအစိမ့်သိပြီးချောင်းနေတယ်ထင်နေကြအောင်ပဲ။ဟုတ်ကဲ့ဖွာအနာမှာထွက်သွားတဲ့မောင်ကျော်ထေဝင်းရဲ့ချောပြင်ကိုကြည့်ပြီးဒေါ်တင့်တင့်တပ်ပြင်ခိုးချလိုက်မိတယ်ဘလို့ပဲဖြစ်ဖြစ်ထိတ်ကွက်ကြီးတည်သွားပြီဆိုတဲ့သတင်းကိုကြားလိုက်မိတဲ့အတွက်ဝမ်းသာမိသည်မှာအမှန်ပင်ဖြစ်ပေတယ်အမေဘာလို့စဉ်းစားနေရလဲဘာမှမဟုတ်ပါဘူးသမီးရဲ့ထိတ်ကွက်ကြီးတည်သွားတယ်လို့မြည်ကြီးလာပြောတာကိုစဉ်းစားနေတာဟုတ်တယ်မေတေးတာတော့မှရိုးရိုးတေးတာမဟုတ်ဘူးဘိုက်ပွင့်ပြီးဥတွေကအေးကြီးကိုမိသူချိုထားတဲ့နေရာမှာအပုံလိုက်ဖြစ်နေတာတဲ့ရွာကလူတွေတော့သမီးလေးလောက်တယ်လို့ထင်ကြအောင်မယ်နွားသခိုးတွေလည်းဖြစ်နိုင်တာပဲလေအမေကလည်းနွားခိုးပေါ်မှာတော့တေးရီတောင်ကြံ့မှာမဟုတ်ဘူးလေအခုကအသားတစတောင်လှီးယူသွားတာမဟုတ်ဘူးလူတွေသွားလို့ထားခဲ့ပြီးထွက်ပြေးသွားတာနေမှာပေါ့အမေရဲ့နွားပေါ်တဲ့သူတွေကနိုင်ဝတ်အတွင်းနွားတကောင်ကိုအစတော်ရှာမရအောင်လက်ကတော့ပါတယ်ထားလိုက်ပါတော့သမီးရဲ့မတမ်းမြလည်းစိတ်မကောင်းဖြစ်နေမှာပေါ့သူကသူစိတ်မကောင်းလို့လဲပဲတိတ်အေးကြီးကိုတတ်ခဲ့တဲ့အကောင်အဲ့လိုတေးတာမျိုးကိုကြားရတာတော့ဝမ်းသာတာမရှိဘူးတရဝါတစ်ခုကန်တစ်ခုပေါ့ကွယ်သမီးတော့ဘယ်တော့ပြန်ကြမလဲမနေ့ပြန်မနေ့ပြန်မယ်မေးအမေတယောက်တည်းဖြစ်နေမှာဆိုလို့အိမ်ကနွားတွေကိုသူများနဲ့အတ်ထားရတာစိတ်မချဘူး။ကောင်းပါတယ်သမီးရဲ့အမေအတွက်ပူမနေနဲ့ကလေးတွေလည်းကြောင်းဖွင့်တော့မှာမြင်းငယ်လေးမတွေ့ပါလား။အမေမိရထိတ်ကွက်သေးတာကိုတွားကြည့်တယ်လေ။ဟဲ့သင်းချိုင်းကိုဘာလို့လွတ်ထားရတာလဲ။ဘာကြောက်စရာကြီးလဲအမေရဲ့အမေမိကရွာမှာဆိုလဲသင်းချိုင်းတော့မရှောင်စော့နေတာကောင်။ဝေပါခင်မကိုကြောက်လို့ပါဟဲ့။အမေမီးတွေအတွက်မပူနဲ့အမေကိုတယောက်တည်းထားခဲ့ရမှာကိုစိတ်မချဖြစ်နေတာအမေအတွက်မပူစမ်းပါနဲ့သမီးရဲ့အမေကတကူတဲ့သမားတကူတဲ့သမားမို့စိတ်ပူတာပေါ့အမေရဲ့မနေ့နေ့လဲထမင်းစားပြီးအချိန်ကလေးကထွက်သွားတာညမှောင်မှာပြန်လာတယ်ဘယ်ဒီသွားနေတာလဲမတန်လာနဲ့မခင်ဝင်းတို့စီစကားသွားပြောနေတာပါတယောက်တည်းရှောက်မသွားပါနဲ့မေးရဲ့အဖို့မပါဘာမပါနဲ့မူးမလဲနေဘယ်လိုလုပ်မလဲသမီးရဲ့အမေမူးလဲခဲ့ရင်တော့အိမ်လိုက်ပို့မဲ့သူတွေကြီးပါအမေကတော့တကယ်ပါပဲအေးကြားနေရပဲခေါင်းကလည်းအယမ်းပါတယ်သမီးငယ်မအေးကြီးနဲ့နှိုင်းရှင်ပြီးပြောလိုက်တဲ့စကားကိုကြားလိုက်ရသဖြင့်ဒေါ်တင့်တင့်အလွန်ကျေနပ်ပြီးပြုံးလိုက်လေတယ်အဲ့ဒါတော့အမှန်ပဲသမီးသမီးကသမီးရဲ့အဖေနဲ့တူတယ်သမီးငယ်အေးကြီးကအမေနဲ့တူတယ်ဒါကြောင့်အမေကအေးကြီးကိုပို့ချစ်တာမဟုတ်လား။သမီးရဲ့ပို့ချစ်တယ်လို့တော့ဘယ်ဟုတ်ပါမလဲ။ကိုမွေးခဲ့တဲ့သွေးသားတွေကိုဒန်းတို့ချစ်တာပေါ့။ဘသူကိုပို့တယ်မပို့ဘူးဆိုတာမရှိပါဘူး။သမီးလည်းမိခင်တယောက်ဖြစ်နေပြီပဲ။အကြီးလေးနဲ့အငယ်လေးကိုဘသူပို့ချစ်လဲ။မှန်မှန်ဖြစ်နော်။အတူတူပါပဲ။ဒါမဲ့အငယ်လေးကသမီးကိုကတ်တာများတော့ပို့သူလို့တော့ရှိတာပေါ့။
ไอ้ล่ะปูดาไม่หุบบ่าวตะมี้เยจองลีดิคุ้ยลีดิละบ่อกัดชวยบิบลูบเล่หลุดตะเดจองลีคุ้ยลีเนี่ยผาติผาตาหนีตะเดจองลีคุ้ยลีดิละบ่อกวยอมี้อ่ะช่องเนี่ยยังก้าวเลยเนาะเอ้ยตีบีกระเดะก็อมี้ยังไม่หุบดาตะมี้ตริถามี้เดตะมี้อ่ะผาโหตริถามี้ล่ะเถะตะมี้หมายดิหมายไหนเนี่ยตุ้ยจินอ่ะตุ้ยตั้วจินอ่ะตั้วอาสาตอกเลยก้องๆมะซาญาสุเลยก้องๆไม่ไอ้เนี่ยจ่ายยืดตัวไล่มั้ยอะคู่แลยูนี่ดาบะตะมี้เยกูตาตะมี้อติซูเนี่ยตีย่าดาโอเบมี้บ่มะสู้คันซ้ายามาเบ้ลิตาตะมี้สู้ราเย็นเนี่ยตีจาโลสู้ท่าดาโกตะมี้โดไม่ရှင်เลยอะคู่โลทวาจินตวาพี่รอมะไอ้เบ้มะซาเบ้มะหนีบาเนี่ยอเมเยตะบัดตะคาโรอเมสิลาเก้บ่มั้ยอเมโอเซ่ปูมะหนีเนี่ยอเมกูอเมตีเยတကယ်လို့ခလေးတွေကိုသူ့အဖေနဲ့ထားခဲ့လို့ရရင်တမီးပြန်လာခဲ့မယ်နော်မလိုပါဘူးအေးကို့မိသားစုနဲ့ကိုဖြစ်နေတာအမေကြောင့်အနှောက်ရှက်မဖြစ်စေချင်အမေကိုစိတ်မချလို့အမေရဲ့ဘာစိတ်မချစရာရှိလဲအမေကညဆိုတယောက်တည်းစကားတွေပြောနေတာတမီးကြားတယ်တမီးလာချောင်းကြည့်တော့လေအမေကအိတ်နေတယ်အိမ်မက်မက်ပြီးရောင်းနေတာဖြစ်မှာပါတမီးတို့မနှက်ပြန်ပြန်မယ်ဆိုရင်လေအခုညကလေးကပြင်ထားစင်ထားကောင်းညင်းထုတ်လေးတွေထည့်ပစ်လိုက်မယ်အမေတော့မထုတ်နိုင်တော့ဘူးဝယ်ပဲဝယ်ပစ်လိုက်တော့မယ်သမီးရဲ့ရောက်ခမတွေကအမေတို့ရွာကောင်းညင်းထုတ်ကိုကြိုက်ကြတယ်လေအမေဝယ်ထည့်ပစ်လိုက်မယ်ရပါတယ်မေရဲ့ဟုတ်ကဲ့စာရေးဆရာလွင်ဦးဟန်ရေးသားထားတယ်ရင်းနှစ်တီးကြဆန်းလန်းလေးရဲ့ပထမပိုင်းကိုတော့ဒီနေရာမှာပဲရနာခွင့်ပြုပါခင်ဗျာစတင်ပိုင်းကိုလည်းစောင့်မျှော်အားပေးကြပါဦးခင်ဗျာနာစင်ကြရပြည့်တဲ့ချင်းမင်္ဂလာရှိသောနေ့ရက်လေးဖြစ်ကြပါစေအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ